ီနေ့တကောလုံးလေးချင်းငယ်ကျွန်တော်တို့ဒူးမြောက်တာလေးနဲ့ပဲဒီတွေးပူလေးချင်းငယ်လေးလုပ်မယ်ဘယ်တစ်ခါညတစ်ခါကို1အခါ20ပဲเนาะထွေနာမနှုထွေးဖို့မတွေးလို့ဆိုပြီးတော့မေးတဲ့လူလေးတွေကိုပြောပေးပါမယ်ကျွန်တော်ထွေနာမနှုထွေးတာသူကအခြားတင်တန်းသားလေးတွေနဲ့တွားနေတယ်ပြီးတော့တင်တန်းသားဟာလေဝိတ်နည်းနည်းများပြီးတော့ဝဲချမဲ့လူဆိုတော့လေကျွန်တော်တို့တွားတဲ့ဟာတွေကအရန်လွယ်တဲ့ဟာတွေမလို့ကျွန်တော်ကအတူတူဗီဒီယိုမရိုက်ဖြစ်တာပါဟုတ်ပြီနောက်သွားမယ့်တစ်ခုကဒူးလေးကိုဘေးကိုကားလိုက်ရုံပဲเนาะကျွန်တော်တို့တင်နဲ့ဒီပေါင်သားလေးอ่ะစစ်လေးတွေကိုပို့ပြီးတော့ခြောင်သွားအောင်လို့လုပ်ပေးတာပါဒါလည်းပဲတစ်ခါညတစ်ခါကို1အခါ20ပဲဒီနေ့လည်းလူတစ်လေးပါတယ်ဒါပေမဲ့ဗီဒီယိုထဲမှာတော့မတွေ့ရဘူးပေါ့เนาะကျွန်တော်လူတစ်လေးတွေရှိတော့တွားတဲ့ဟာလေးတွေကသူတို့လုံနိုင်တဲ့ဟာလေးတွေနဲ့ပဲတွားတော့ဒီနေ့ဟာလေးကတော်တော်လေးကိုလွယ်ရယ်เนาะအရန်လွယ်တဲ့အားမရတဲ့မိတ်ဆွေတွေကကျွန်တော်တို့အခြားကအရင်ကအဟောင်းလေးတွေကိုရှာပြီးတော့နှစ်ခုလောက်လွှဲလုပ်ပေးလိုက်နော်ရဲ့ဗီဒီယိုလေးတွေကိုကြည့်ပြီးတော့အိမ်မှာကုပ်တူကိုလေးချင်ငန်းလုံးအစားထိန်ပြီးတော့ဝေချလို့ရပါတယ်။ဒါပေမဲ့တချို့မိတ်ဆွေတွေကကျွန်တော်တို့ဆောင်းအထရာပဲမှလာတဲပြီးတော့ဝေချချင်ကြတယ်။အဲဒါဆိုရင်အစားတောက်လည်းဒီကစီစဉ်ပေးပြီးတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်။အဲ့လိုမျိုးလာတဲပြီးလာလုံးလို့ရှိရင်ထရိနာမနှုတ်ထွေးနဲ့အတူတူလွယ်တဲ့လေးချင်ငန်းလေးနဲ့သွားမယ်။ကိုလုံနိုင်တဲ့အပေါ်မူတည်တာပေါ့နော်။တချို့လူကလုံနိုင်လို့ရှိရင်လည်းခက်မယ်။တိတ်မလုံနိုင်တဲ့လူတွေရောစားဆိုလို့ရှိရင်လွယ်လွယ်လေးနဲ့သွားပေးတာဒီလိုမျိုးလေးပါနော်။2 3 ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကရိုးရိုးထိုင်ထားပဲเนาะခြေတောက်ကပခုံးနဲ့အကျယ်အတူတူလေးကားထားမယ်ပြီးလို့ရှင်ထိုင်လိုက်မယ်ထားလိုက်မယ်ဒူးကောင်းကခြေဖမိုးကိုမကြိုးစင်နဲ့ထိုင်လိုက်တဲ့ချိန်မှာအားကတင်တဲ့ပေါင်ပေါ်မှာရှိနေမယ်ဒူးပေါ်မှာရှိမနေဘူးဒူးမနှုံစေရဘူးเนาะဒီဥစ္စာလည်းအခါ20ပါပဲကျွန်တော်ကခရီးအမြန်သွားနေမှာဒီမှာအထိုင်မရှိဘူး။ဒါကြောင့်မလို့ဆောင်းအထွားပဲမှာလာတဲပြီးတော့ဝေးချခြင်းနဲ့မိတ်ဆွေတွေအတွက်ကြတော့ထရိနာမနှုတ်ထွေးနဲ့အတူတူလောက်သွားမယ်နော်။အစားအသောက်လည်းတူပဲစီစဉ်တာပါ။အစားအသောက်ရောလေ့ကျင့်ခန်းရောအကုန်လုံးအတူတူလောက်သွားတာပါ။ဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုသွားမယ်တဲ့เนาะအရှိကနေဘေးကိုကားလိုက်မယ်လက်က90ဒီဂရီဖြတ်မယ်အရှိမှဆူတဲ့ချိန်မှာတံတောင်စင်းတစ်ခုကထိကိုထိနေရမယ်เนาะဒီတိုင်းလေးပဲအခါ20လုပ်ပေးပါကျွန်တော်တို့ကလူတစ်လေးတွေကဝိတ်နည်းနည်းများတော့လေသွားတဲ့ချိန်မှာခြေတော့ဆိုခြေတော့ကြည့်ပဲစတိုင်လည်းအဆင်မပြေဘူးလက်ဆိုလက်ကြည့်ပဲလည်းအဆင်မပြေဘူးဒါကြောင့်မို့ခြေတော့လှုပ်လိုက်လက်လှုပ်လိုက်ပိုင်းလှုပ်လိုက်အဲ့လိုမျိုးလေးနဲ့ရောပြီးသွားမှအေးဒီမှာဝိတ်လာချတဲ့မိတ်ဆွေတွေအတွက်အဆင်ပြေရနော်ချင်ငန်းလေးတွေကလေထရိနာမနှုထွေးကဥဆောင်ပြီးတော့လှုပ်သွားတာပါကျွန်တော်ကသူတို့ရဲ့အဲလေးချင်ငန်းလေးတွေကိုဝင် join တဲ့တဘောပေါ့เนาะသူကအဓိကဘာလုပ်မယ်ဘာလုပ်မယ်ပြီးလို့ရှင်သူ့ရဲ့တင်နန်းသားလေးဘလောက်လုပ်နိုင်လဲဆိုတာသူကပိုသိလို့ပါ3 2 1ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကခြေတောက်ကိုပြန်သွားမယ်မသက်ရက်ပြီးတော့ခြေတောက်ကိုဘေးကိုထိန်းပြီးတော့မြောက်မယ်ထိန်းပြီးတော့ချမယ်နိုင်တဲ့မိတ်ဆွေတွေကဘာမှမကင်မင်းနဲ့လွတ်သွားမယ်မနိုင်တဲ့မိတ်ဆွေတွေကတစ်ဖက်ကတစ်ခုခုကိုကင်ပြီးတော့သွားလို့ရရင်เนาะခြေတောက်ကိုမြောက်လိုက်တဲ့ချလိုက်တဲ့ချိန်မှာထိန်းပြီးတော့သွားမယ်ထိန်းပြီးတော့ချမယ်ဒီတိုင်းလေးအခါ20လောက်ပေးပါเนาะကျွန်တော်တင်နန်းသားလေးကအရင်လုံးကလေးချင်ကလုံးဝမလုပ်ဘူးတဲ့လူဖြစ်နေလို့ပြီးလို့ရှိရင်ဝိတ်လည်းပေါင်အထူးသဖြင့်ပေါင်ပေါ့နော်ပေါင်ကနည်းနည်းလေးအစီများတော့ခါကြတော့အဲ့ဒီဥစ္စာကိုလုပ်ဖို့အတွက်ကျွန်တော်တို့ကခြေတောက်ကိုတူတဲအဲ့လောက်ထိမမြောက်နိုင်ဘူးဒါကြောင့်မလို့ခြေတောက်တစ်ခုလက်တစ်ခုအာဘိုက်တစ်ခုအဲ့လိုမျိုးလေးနဲ့ညက်ပြီးတော့သွားမှာပို့ပြီးအဆင်ပြေလို့ကျွန်တော်တို့ဒီနေ့ရဲ့လေးချင်ကလုပ်နေကြလူအတွက်ကတော့အရန်ကိုလွယ်သွားလိုက်မယ်အခုမှဆောက်လုပ်တဲ့လူတွေအတွက်ကတော့အဆင်ပြေမှာပါတော့နေတဲ့
ဟုတ်ပြီရက်ထားတဲ့ခြေထောက်လေးကိုတုံပေးပါခါပေးပါကျွန်တော်ဘယ်ဖက်ကိုလှုပ်ပြီးလို့ရှိရင်ညာဖက်ကိုလည်းသွားမယ်ဒီတိုင်းပဲเนาะကျွန်တော်လိုအပ်လို့ရှိရင်တစ်ခုခုကင်မယ်မလိုအပ်ရင်ဒီတိုင်းအလွတ်လေးပဲသွားမယ်အဲဒီဥစ္စာလေးကိုပေါ်မြောင်းလိုက်ချလိုက်မြောင်းလိုက်ချလိုက်ဒီတိုင်းပဲအခါ20လှုပ်ပေးပါခြေထောက်ကိုအပေါ်ကိုမြောက်တဲ့ချိန်မှာလေကျွန်တော်တို့ကိုမြောက်နိုင်ဆုံးအပေါ်ဆုံးထိသွားတာပေါ့နော်ဒါပေမဲ့ရမ်းတာမဟုတ်ဘူးရမ်းပြီးသွားရမ်းပြီးချတာမဟုတ်ပဲねထိမ့်ပြီးတော့သွားထိမ့်ပြီးတော့ချတယ်လူတစ်လေးတွေအတွက်ကြတော့လေကိုခြေထောက်ကိုကိုမနိုင်ဘူးခြေထောက်ကကြွက်တာမရှိပဲလဲအစီပဲရှိနေတော့အပေါ်ကိုတိတ်မမြောက်နိုင်ဘူးရတယ်ကိစ္စမရှိဘူးကိုမြောက်နိုင်တဲ့လောက်လေးကိုပဲမြောက်ပေးပါဒီတစ်ဖက်ကကင်ပြီးမှသွားမယ်မဟုတ်ရင်လဲကြမလို့တောင်ဖြစ်တတ်တယ်ဆိုရင်လဲကင်ပြီးသွားလို့ရရယ်နော်တက်ဟုတ်ပြီကျွန်တော်တို့ခြေထောက်ကြီးပဲစတိုက်သွားရင်လူတစ်တွက်ကအဆင်မပြေလို့ဒီဥစားခါကိုဖြည်းဖြည်းလေးလဲတဲ့ဟာလေးတော့ခါပေးရစီလေးကိုချတဲ့ဟာလေးကိုသွားမယ်ခြေဆုံးဆုပြီးတော့ဒီလက်ကချထားတဲ့လက်ကကျွန်တော်တို့တဒောင်းဒူးကောင်းသားလေးကိုထိနိုင်အောင်သွားထိပေးပါနော်အဲ့ဒီအတိုင်းလေးပဲအခါ20သွားမယ်သူကအောက်ဆုံးထိသွားလေခါနှစ်ဖက်စလုံးရဲ့အစီကိုချပေးလေပဲနော်ဟုတ်ပြီကျွန်တော်တို့ပတ်ပြောင်းမယ်เนาะဟိုဖက်လောက်ပြီးဒီဖက်လောက်ရမှာဒါအကုန်လုံးအတူတူပဲเนาะဒီအတိုင်းလေးပဲအခါ20သွားမယ်ဒါလေးကရမ်းလွယ်တယ်ဒီနေ့လေးချိန်ကန်းလေးတွေကရမ်းလွယ်တယ်ဆိုတာကျွန်တော်ညာပြောတာမဟုတ်ဘူးเนาะတကယ်ကိုအရမ်းလွယ်တဲ့လေးချိန်ကန်းလေးတွေပါဟုတ်ပြီဒါလေးပြီးလို့ရှိရင်ဒူးကောင်းတဲ့တံတောင်ဆင်းအရှိမထိတဲ့ဟာလေးကိုသွားမယ်ဒါလေးကလည်းဘဲတစ်ခါညာတစ်ခါကိုတက်အခါ20ပဲကျွန်တော်တို့ဒူးကိုအပေါ်ကိုတက်နိုင်တဲ့လောက်အပေါ်မြောက်ပေးပါနော်ဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုဆန့်ထားမယ်ပြီးလို့ရှိရင်ကျွန်တော်တို့တစ်ဖက်ကိုစောင်းလိုက်မယ်ခါကိုလောက်တာပဲခဏလုံးကဟာနဲ့နည်းနည်းတူတယ်ခြေထောက်လေးကဆုထားခြင်းလည်းရတယ်နည်းနည်းလေးကားထားခြင်းလည်းရတယ်အဆင်ပြေရဲ့နော်ကျွန်တော်ဒီနေ့လေးချင်ကန်းကအရန်လွယ်တယ်ဒီနေ့လေးချင်ကန်းကိုထွေနာမနှုထွေကလီတယ်လောက်ပြီးတော့ကျွန်တော်တို့လိုက်လောက်တာပါသူကသူ့ရဲ့သူနဲ့လိုက်လောက်နေတဲ့တင်တန်းသားတွေဘယ်လောက်ထိလောက်နိုင်လဲသူကပိုတည်တယ်ကျွန်တော်ကလုံလိုက်လို့ရှိရင်အရန်ခတ်သွားလို့ရှိရင်လူတစ်တေအတွက်အဆင်မပြေမှာဆိုလို့သူကပဲလိပြီးတော့လောက်ပါတယ်ခြေထောက်ကိုစတိုက်တိတ်မသွားဘူးအများစုကပေါင်ရမ်းတုပ်လို့သူ့ခြေထောက်ကိုသူမမနိုင်တာအဲ့လိုမျိုးအခြေအနေမှာရှိနေလို့เนาะ3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ထိုင်ထားလုပ်မယ်ထိုင်ပြီးထတဲ့အချိန်မှာဒူကောင်းတဲ့တံတောင်ဆင်တစ်ဖက်ထဲပဲထိမယ်ပြီးရင်ပြန်ထိုင်မယ်အဲ့ဒီတိုင်းလေးသွားမယ်เนาะကျွန်တော်ဒီဥစ္စာလေးကိုတစ်ဖက်ထဲပဲသွားတာပြီးရင်ပြန်ထိုင်တယ်ဒီဥစ္စာလေးကိုအခါ20လောက်ပေးပါเนาะThank you.
ုတ်ပြီကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ကြားထဲကခက်တာမခက်တာလေးပေါ့နော်မခက်လည်းမခက်ပါဘူးဒါပေမဲ့ပေါင်တစ်ခုလုံးဝလက်ခါအဲ့လိုမျိုးလေးညက်သွားတော့အခုသွားမှာကဒီဘက်ကိုသွားမယ်ဒီဘက်ဒီဥစ္စာလေးကိုအခါ20သွားမယ်ကျွန်တော်စောင်းတဲ့အချိန်မှာအောက်ထီကိုစောင်းပေးပါအောက်ထီကိုစောင်းပေးရင်ခါပေးရအစီလေးတွေကြားရင်နော်လက်ကတန်းထားတယ်ဆိုတာကလက်ကိုတန်းထားလို့ရှိရင်လက်မောင်းအစီလေးတွေကိုလည်းကြားပေးလို့ပါဒီဥစ္စာတိတ်မခက်တဲ့ပုံစံလေးနဲ့လက်ရောပိုက်ရောထိတဲ့ဟာလေးပါနော်ဟုတ်ပြီနောက်သွားမယ့်တစ်ခုကခဏလုံကအတိုင်းပဲထိုင်ထားထားတဲ့အချိန်မှာဒူကောင်းကြောင်စင်ကိုတက်တက်တစ်ဖက်ကိုထိမယ်နော်ဒီအတိုင်းလေးပဲကျွန်တော်တို့အခါ20သွားမယ်ကျွန်တော်တို့ကလွယ်တာနဲ့မလွယ်တာကိုဘယ်ညာညာချိုင်းနဲ့ပြီးတော့လှုပ်လိုက်တော့လူတစ်တေအတွက်ကြတော့ထိုင်ထား40လောက်စတိုက်ကြီးသွားတာမဟုတ်တော့ပို့ပြီးတော့လှုပ်နိုင်တယ်ခြေထောက်ကိုလည်းစတိုက်ကြီးအပေါ်ကိုမြောက်တာမဟုတ်တော့ခါကြတော့ပို့ပြီးတော့လှုပ်နိုင်တယ်နော်အဲ့လိုမျိုးပုံစံလေးနဲ့နည်းနည်းလေးလှုပ်လို့မရှိတဲ့လူတွေပို့ဆက်ပြီးလှုပ်သွားနိုင်အောင်ထိနေပေးတာပါဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကကြတော့အနောက်ကိုသွားထိတာเนาะခါခါရဲ့အနောက်ကအစီလေးတွေကိုချတဲ့ပုံစံထင်တာမနုထွေရာရှေ့အနေပြမယ်ကျွန်တော်ဘေးတစောင်းအနေပြမယ်ဒါဆိုရင်မိတ်ဆွေတို့အကုန်လုံးကိုတွေ့နေရမယ်เนาะဒီအတိုင်းလေးပဲကျွန်တော်တို့အနောက်ကိုသွားနေတော့သွားပြီးမယ်ခါအနောက်ကအစီလေးတွေအဲ့နေရာနားလေးကနည်းနည်းချအပ်ခတ်တယ်ထမင်ဝတ်တဲ့နေရာနားလေးပေါ့เนาะအဲ့ဒီဥစ္စာလဲဘယ်တစ်ခါညတစ်ခါကိုတစ်အခါ20ပဲเนาะမီးပြတ်သွားပြီအတန်ကြာလားမသိဘူးဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကဒူကောင်းတရောင်စင်ပေးมาထီးတဲ့ဟာလေးကိုသွားမယ်เนาะဆိုကြည့်အကပေါ့เนาะဒါလဲခါပေးရစီလေးတွေကိုချပေးရပါဒီဥစ္စာလေးကိုခြေထောက်အပေါ်ကိုမြောက်နေတလောက်မြောက်မယ်ခန္ဓာကိုယ်လေးကလည်းအောက်ကိုနည်းနည်းလေးစောင်းနိုင်တလောက်စောင်းမယ်เนาะဒါလေးကိုလည်းဘယ်တစ်ခါညတစ်ခါတစ်အခါ20လောက်ပေးပါကျွန်တော်တို့နောက်သွားမယ့်တစ်ခုကလက်တီးအရှိထိုးမယ်เนาะလက်တီးကိုအရှိထိုးတဲ့အချိန်မှာကျွန်တော်တို့ကျွန်တော်နဲ့ထိုင်တာမနုထွေရကျွန်တော်တို့ဒရောင်းစစ်တစ်ခုကိုအဓိကကတ်နိုင်တဲ့လောက်လေးကတ်ပြီးတော့ထိုးတယ်မိတ်ဆွေတို့ကတော့ကိုယ်ဆင်းပြီးတို့လေးထိုးထွားလို့ရပါတယ်ဒရောင်းစစ်တစ်ခုကအရှိမှာကတ်နိုင်လေးကျွန်တော်တို့ဂျိုင်းကြားအစီလေးတွေကိုလည်းချပေးပြီးသားဖြစ်လေးပဲเนาะဒီဥစ္စာလေးဘယ်တစ်ခါညတစ်ခါကိုတစ်အခါ20သွားမယ်လက်တီးထိုးတာအလွတ်ကြီးမဟုတ်ပဲနဲ့အရှိမှာတစ်ခုခုတကယ်ရှိရတကယ်ထိုးတဲ့ပုံစံလေးနဲ့သွားပါမယ်နောက်သွားမယ့်တစ်ခုကလက်ကိုအပေါ်ကနေပြီးတော့အောက်ကိုဆွဲချတဲ့ဟာလေးသွားမယ်နော်ဒီဥစ္စာလေးကိုအဓိကလောက်တာကကျွန်တော်တို့ပခုံးနောက်ကစီလေးတွေကိုချပေးရပါပခုံးပါရှင်တဲ့မိတ်ဆွေတွေဒါလေးများများလေးလုပ်ပေးပါပခုံးကထူလို့ရှိရင်အသက်ကြီးတယ်လို့ခံစားရရင်နော်ပခုံးပါလို့ရှိရင်နုတယ်လို့ခံစားရပါတယ်ဒါလေးလည်းအခါ20လုပ်ပေးပါThank you.
ဟုတ်ပြီကျွန်တော်လေးချင်ငန်းပြီးခန့်နေဆိုနည်းနည်းခတ်တာလေးလာမယ်တဲ့เนาะကျွန်တော်တစ်ဖက်မှာထိုင်ထားလုပ်လိုက်မယ်ပြီးလို့ရှင်ဟိုဘက်ကိုရှောက်သွားမယ်ရှောက်တဲ့ချိန်မှာ3ပုံ2ပုံဖြစ်ဖြစ်2ပုံ2ပုံဖြစ်ဖြစ်ထိုင်ပြီးတော့သွားမယ်เนาะကိုနိုင်တလောက်လေးပေါ့4ပုံ2ပုံလည်းရတယ်ကျွန်တော်တို့ရဲ့တင်တန်းသားဆိုတိတ်ပြီးတော့မထိုင်နိုင်ဘူးကျွန်တော်ဖြားတစ်ဖက်မှာထိုင်ထားလုပ်မယ်ပြီးလို့ရှင်ရင်ဟိုဘက်ကိုပြန်သွားမယ်အဲ့တိုင်းလေးပြီးလို့ရှင်ရင်ပြန်ထိုင်မယ်ပြန်ထမယ်ဒီတိုင်းလေးသွားတာဘယ်ဘက်ကိုရလို့ရှင်တစ်ညာဘက်ကိုပြန်လာရင်နှစ်အဲ့လိုမျိုးပုံစံလေးเนาะကျွန်တော်တို့နှစ်ယောက်ကတော့နည်းနည်းပိုထိုင်နိုင်တဲ့အတွက်ကျွန်တော်တို့က3ပုံ2ပုံလောက်ထိုင်တဲ့ပုံစံလေးဖြစ်နေမယ်ဒါပေမဲ့မိတ်ဆွေတို့ပေါင်အားသိမ့်ရှိဘူးပေါင်မအစီဘူးများတဲ့မိတ်ဆွေတွေဆိုလို့ရှင်ရင်တို့က3ပုံ2ပုံမထိုင်နိုင်ဘူးအဲ့ဆိုရင်4ပုံ2ပုံလောက်ပဲထိုင်နေရတယ်ကိုထိုင်နေတဲ့လောက်နည်းနည်းလေးပဲထိုင်နေရတယ်လုံးဝမထိုင်နိုင်ဘူးလမ်းလျှောက်သွားလိုက်ပြီးလို့ရှင်ရင်ဟိုဘက်ရောက်လို့ရှင်ရင်ထိုင်ထားလို့ပြီးပြန်ထားလိုက်အဲ့ဒီတိုင်းသွားလဲရရင်တော့ကိုအစီအမီတဲ့ပုံစံလေးနဲ့လုပ်ပေးပါဒူးမနာအောင်တတိထားပြီးခါဖြောင်ဖြောင်လေးလုပ်ပေးနော်ပေါ်ထိုင်တာမဟုတ်ဘူးเนาะပေါင်နဲ့တင်ပေါ်မှာထိုင်တယ်ဒူးကောင်းရှိကိုမနှော်စင်းနဲ့ဒူးကောင်းကဒီချင်းဖမိုးကိုမကြုံစင်းနဲ့အဲ့ဒါမှမိတ်ဆွေတို့ဒူးကောင်းမနာမှာမဟုတ်လို့ရှိရင်ဝင်းတစ်ခုလုံးကဒူးကောင်းထဲကိုရောက်တာလို့ရှိရင်အဆင်မပြေဘူးเนาတော်တော်ညောင်းတယ်တင်းတန်းသားလေးဆိုဤလဲနေတယ်နှစ်ဒါတော့မှ तू ကနည်းနည်းလေးပဲကိုေးရသေးလားထိုင်တာလေလေးပုံတစ်ပုံလောက်ပဲထိုင်တာတစ်ဟုတ်ပြီခဏလေးအမ်5စက္ကန့်10စက္ကန့်လောက်နားလိုက်မယ်နားပြီးနောက်ဆုံးတစ်စုံကိုတွားမယ်အဲနောက်ဆုံးတစ်စုံပြီးရင်အကျော်ရှော့မယ်เนาะကျွန်တော်တို့ဒူးကောင်းနဲ့တတောင်စင်လက်ဖမိုးနဲ့ချီဖမိုးထီဒီဥစားလေးကိုတွားမယ်เนาะဒူးကောင်းတောင်စင်ထီမယ်ပြီးလက်ဖမိုးချီဖမိုးထီမယ်ဒါလေးကလုံနေကြပါဒါပေမဲ့ဒီအရှိကလေးပုံပုံတော့ထိုင်ပြီးတော့ရှောက်လာတော့ခါကျကျွန်တော်တို့တင်တန်းသားလုံးဝကိုမမနိုင်တော့ဘူးတိလားဒါပေမဲ့နောက်ဆုံးလဲပြီးတော့မှမလို့ထွေနာမနုထွေကအားသေးပြီးတော့ဒါလေးပြအောင်လုပ်ဖို့အတွက်တင်တန်းသားလေးကိုနည်းနည်းထွေးမေးလိုက်ပါတယ်နောက်ဆုံးအဆုံးသက်လေးပေါ့ဟုတ်ပြီကျွန်တော်တို့ဟိုဘက်လောက်ပြီးဒီဘက်လောက်မယ်ဖက်ပြောင်းမယ်အတူတူပဲဒူကောင်းတောင်စင်တီလက်ဖမိုးချီဖမိုးတီဒီဥစ္စာလေးအခါ20လောက်ပြီးရင်အကျော်လျှော့တော့မယ်နော်အာတင်းပြီးလောက်ပြီးပါဒါပေမဲ့ကျွန်တော်နဲ့အတူမေးဒီချိန်ကလုံးနေကြမိတ်ဆွေအတွက်ကဒါလေးကတော်တော်လေးလွယ်မယ်ထင်တယ်ဒီနေ့ဟာလေးကမိတ်ဆွေအတွက်အရင်လွယ်နေလားပုံမှန်မဲလားကွန်မန့်မှာရေးပေးပါအောင်နေတဲ့ဟောဘီလေးချင်းကနေကောင်းပြီးပြီးအကျော်လျှော့မယ်ကျွန်တော်တို့လျှော့နေကြအတိုင်းပဲခြေတောက်ဖင်ဖြောင်းလေးနဲ့အောက်ကိုခန္ဓာကိုယ်သွားနိုင်လောက်လေးသွားမယ်ခြေတောက်ကိုတစ်ဖက်ချင်းစီကွေးလိုက်မယ်ဆန်ထားတဲ့ခြေတောက်ကလုံးဝတင်းနေမယ်ပြီးလို့ရှိရင်ပက်ပြောင်းမယ်ဒီတိုင်းလေးခန္ဓာကစားပြီးနော်ဒီတော့နှစ်ဖက်စလုံးကိုဆန်းလိုက်မယ်ဆန်းပြီးလို့ရှိရင်လက်တစ်ဖက်ကအပေါ်ကိုမြောက်လိုက်မယ်မျက်နှာကအဲ့အပေါ်ကိုမြောက်လိုက်တဲ့လက်ကိုလိုက်ပြီးတော့ချိန်မယ်အဲ့တိုင်းလေးပဲခဏလေးရက်ထားပေးလက်ကအောက်ကိုဖြည်းဖြည်းချင်းပြန်ချလိုက်မယ်ပြီးရင်ပက်ပြောင်းမယ်ဒီတိုင်းလေးပဲလက်ကိုမျက်နှာကအပေါ်ကလက်ကိုလိုက်ပြီးတော့ချိန်မယ်နော်
လက်ကအောက်ကိုဖြည်းဖြည်းချင်းချလိုက်မယ်ချပြီးလို့ရှိရင်လက်နှစ်ဖက်စလုံးကကျွန်တော်လူချေတလုံးကိုသွားပိုက်မယ်ပိုက်ပြီးတော့ခေါင်းကဒီဒူးပေါ့နော်အဓိကကတော့ရင်ဘက်ကပေါင်ကိုထိနိုင်သလားလို့လာထိမယ်ခန္ဓာကိုယ်ကတ်နိုင်သလားလို့လာကတ်ပြီးတော့အဲ့နာမှာရက်ထားပေးပါကိုကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းမက်လိုက်မယ်မက်ပြီးလို့ရှိရင်ကျွန်တော်တို့ထိုင်ပြီးတော့အကျော်လျှော့မယ်လျှော့တဲ့နေရာတော့ဒီနေရာနဲ့အတူတူလောက်ပဲเนาะဒါပေမဲ့ဒီတစ်ခေါက်ကတော့ကျွန်တော်တို့ထိုင်ပြီးတော့လျှော့မယ်ထိုင်လိုက်မယ်ပြီးရင်ဒူးတစ်ဖက်ကိုကွေထားမယ်တစ်ဖက်ကဆန့်ထားမယ်ဆန့်ထားတဲ့ခြေထောက်ကဆန်းဆန့်လေးခါဖြန့်ဖြောင့်လေးနဲ့ကျွန်တော်တို့ပြတဲ့အတိုင်းလေးပဲအောက်ကိုဖိနိုင်သလောက်လာမယ်ဘိုက်ကပေါင်ကိုလာထိတာเนาะအဓိကဘိုက်ကပေါင်ကိုလာထိတာပါလက်ကိုဖြည်းဖြည်းချင်းပြင်မြောင်းလိုက်မယ်ခန္ဓာကိုယ်လည်းပြင်မက်လိုက်မယ်ပြီးရင်ကျွန်တော်တို့ခြေထောက်ဖက်ပြောင်းမယ်ဆန့်ထားတဲ့ခြေထောက်ကွေးမယ်ကွေးထားတဲ့ခြေထောက်ဆန့်မယ်ခဏလုံးကတိုင်းပဲဆန့်ထားတဲ့ခြေထောက်ကဖြင်းဖြောင်းလေးခါဖြင်းဖြောင်းလေးနဲ့ကျွန်တော်တို့အောက်ကိုဖိနိုင်သလောက်ဖိပြီးတော့အိုင်နာလေးမှာခဏလေးယက်ထားမယ်ခြေထောက်ကဆန့်ထားတဲ့ခြေထောက်ရဲ့ကြောတွေတင်းနေလိမ့်မယ်နော်လက်ကိုဖြည်းဖြည်းချင်းပြင်မြောင်းလိုက်မယ်ခန္ဓာကိုယ်လည်းပြင်မက်လိုက်မယ်ပြီးခြေထောက်ကိုနှစ်ဖက်စလုံးကိုဆန့်ထားလိုက်မယ်ဆန့်ထားပြီးလို့ရှိရင်ကျွန်တော်တို့နှစ်ဖက်စလုံးခြေထောက်ဖြင်းဖြောင်းလေးခါဖြင်းဖြောင်းလေးနဲ့အောက်ကိုကိုသွားနိုင်တဲ့လောက်လေးသွားမယ်ကိုအရောက်နိုင်ဆုံးနေရာမှာဖိပြီးတော့အဲ့နာမှာခဏလေးယက်ထားပေးပါနော်အလေးပြီးဒီနေ့ရဲ့လေးချင်ကန်းတွေကြောလျှော့ရတဲ့အကုန်လုံးပြီးသွားပြီဒီနေ့လေးချင်ကန်းအရန်ပြော့လို့အစားလဲပြော့ပြော့လေးပဲသွားမယ်မနှက်စာနွားနို့ပဲတောက်ပါတကြားမထဲနဲ့ပြားရည်မထဲနဲ့ဘာမှမထဲနဲ့နွားနို့ပူပူလေးတစ်ခွက်ကိုတောက်ပေးပါနေ့လယ်စာကိုလည်းထမင်းနည်းနည်းလေးပဲငါးဆွန်းလောက်ပဲရှိမယ်ပြီးရင်ချက်သားနဲ့အစင်ပြေတဲ့အသီးရွက်ကလေးတွေဒီလိုမျိုးပကံများတစ်ချက်စာလောက်ပဲစားမယ်ညစာကိုလည်းဒီတိုင်းနီးနီးပါပဲเนาะကျွန်တော်တို့အသားလေးနဲ့ပြီးရင်အသီးရွက်လေးနဲ့အစင်ပြေတယ်လို့လေအတော့ဖြစ်ဖြစ်အကျော်ဖြစ်ဖြစ်ရေကျော်ဖြစ်ဖြစ်အစင်ပြေတယ်အဲ့ဒါနေစားမယ်မနေ့ပြန်လိုက်လုပ်ပေးပါအောင်အားလုံးကျေးဇူးတင်တယ်ဘိုင်ဘိုင်